မန်းရွှေစက်တော်ဖျားခြေတော်ရာဖွင့်ပွဲကိုနှစ်စဉ်တပူရဲလာဆန်း9ရက်နေ့မှာခြေတော်ရာဖွင့်ပါတယ်ခြေတော်ရာဖွင့်ပွဲကိုနှစ်စဉ်နှစ်တိုင်းအခမ်းအနားဖြင့်ဖွင့်လှစ်ပေးပြီးစီကားတက်မဲ့စွာကျင်းပပေးပါတယ်မန်းကျောင်းရဲ့အနောက်ဘက်အောက်ခြေတော်ရာကြီးမြင်မှာအခမ်းအနားပြင်ဆင်ထားရှိပြီးအခမ်းအနားမှာမန်းရွှေစက်တော်ဖျားဩဝါဒစရိယဆရာတော်များတာဝန်ရှိသူများလူမှုရေးအဖွဲ့အစည်းများဘောပကအဖွဲ့ဝင်များဓမ္မစကြာဝတ်အသင်းများဈေးပင်မိသားစုများပတ်ဝန်းကျင်ကျေးရွာများမှရပ်မိရပ်ဖများစကုမြို့ပေါ်ရှိဒေသခံများဖျားဘူးဧည့်သည်တော်များနဲ့ဖိတ်ကြားထားသူများတက်ရောက်ကြပါလေအခမ်းအနားမှာနိုင်ငံတော်တန်ခါမဟာနာယကဥက္ကဋ္ဌဆရာတော်ကြီးနဲ့တန်ဃာတော်များကအန္တရာယ်ကင်းပြိများရွတ်ဖတ်ပူဇော်ကြပြီး၅ပါးသီလချင်းမြင့်တော်မူရာတက်ရောက်လာကြသူများက၅ပါးသီလခံယူစောင့်တည်ကြပြီးလူဝဲပစ္စည်းအစုစုတို့အတွက်ရည်စက်သွန်းချအမျှပေးပြီးကအောက်ခြေတော်ရာကိုဖွင့်လှစ်ပေးပါတယ်နမဒါနဂါမင်းတောင်းပန်ခြင်းကြောင့်ရရှိလာသောအောက်ခြေတော်ရာသည်မိုးရင်းကာလရေများသည့်အချိန်မန်းချောင်းရေအောက်မှာစံပေတော်မူရပြီးတန်ခွန်ချာဖြင့်အုပ်ဆိုင်ထားသောကြောင့်မိုးရင်းကာလရောက်ရှိလာကြသောဘုရားဘူးခီးသည်များအနေဖြင့်ဖူးခွင့်မရဘဲပွဲတော်ကျင်းပတဲ့အချိန်မှသာဖူးတွေ့ခွင့်ရရှိကြမှာဖြစ်ပါတယ်မိုးရင်းကာလမန်းချောင်းရေအောက်မှာစံပေခဲ့ရလို့ခြေတော်ရာဖွင့်လှစ်တဲ့နေ့မှာခြေတော်ရာပေါ်မှာရွှွန့်တော်များအနေအနှင်းများနဲ့ရွှွန့်ရည်များကိုတွေ့ကြမှာဖြစ်ပြီးခြေတော်ရာဖွင့်ပွဲတက်ရောက်လာကြသူများနဲ့ဖျားဘူးဧည့်သည်အပေါင်းတို့ကလည်းအောင်မြေအောင်ရည်အဖြစ်အမှတ်ယူတာမိမိတို့အိမ်မှာပူဇော်ဖို့အတွက်အလူအယက်တောင်းယူကြပါလေအောက်ခြေတော်ရာကိုဖွင့်လှစ်ပေးပြီးနောက်ဂေါရမမြတ်စွာဘုရားရှင်ဒုတိယခြားထောတော်မူတဲ့အထက်ခြေတော်ရာကိုလည်းဆက်လက်၍ဖွင့်လှစ်ပေးပါတယ်။အထက်ခြေတော်ရာအစစ်ကိုငုံပြီးတည်ထားတဲ့ပထမစီတီဖြစ်ပြီးမိုးတွင်းကာလမှာလည်းဖူးမြော်နိုင်ကြပါတယ်။မြတ်စွာဘုရားရှင်တက်ရှိထင်ရှားရှိစဉ်အခါကတတော်အပေါင်းတို့အားတနာကိနာထားပြီးသာသနာနှစ်ပေါင်း9000တည်ရှိရန်အလို့ငါခြားထားခဲ့သောခြေတော်ရာနှစ်စုဖြစ်ပါတယ်။မြတ်စွာဘုရားရှင်ခြားထားတော်မူတဲ့ခြေတော်ရာနှစ်စုမှာဝဲဘက်ခြေတော်ရာနှစ်စုဖြစ်နေပြီးသတိဓမ္မတောကမင်းဒုတဘောင်မင်းတေခိတရာပကံပင်းရအင်းဝကုန်းမောင်မင်းအဆက်ဆက်ဘုရင်များနဲ့ရဟန်းရှင်လူပြည်သူအပေါင်းတို့ယုံကြည်ကိုးစားပြီးစင်စစ်မပြတ်ကိုးကွယ်စည်းကပ်လာခဲ့သောခြေတော်ရာနှစ်စုဖြစ်ပါတယ်ခြေတော်ရာနှစ်စုဖွင့်လှစ်ပေးပြီးတပူရဲလာတပေါင်းလာနဲ့တကူးလာ3လမှာမန်းရွှေစက်တော်ဖျားဗုဒ္ဓပူဇင်းမြတ်ပွဲတော်ကျင်းပတဲ့ကာလဖြစ်ပြီးအနေနဲ့အရရမှဗုဒ္ဓဘာသာဝင်ရဟန်းရှင်လူပြည်သူအပေါင်းတို့တွားရောက်ပူဇော်ဖူးမြော်တဲ့ဘာသာရေးပွဲလေးဖြစ်ပါတယ်။